အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူချန်နယ်ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူချန်နယ်အားဆိုရင်ဗေဒင်းရေးတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ချန်နယ်တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစ်စုံတရာရှိမယ်ဆိုရင် လိုက်ကိုမမများဝင်ရေးနိုင်သလိုဆက်စခရစ်ဆိုတဲ့အနီးရောက်ဇာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ယေရှုတင်ပါတယ်ခင်ဗျဘုရားသခင်တွေအတွက်ကြာလာတဲ့တဲတော်နမိတ်ကတော့ဒင်္ဂါဗျာ၉ခုရဲ့သင်္ကေတနမိတ်ဖြစ်ပါတယ်နောက်ဘုရားသခင်တွေအတွက်လာပါရဲ့နော်ဘုရားသခင်တွေအတွက်ဒင်္ဂါဗျာ၉ခုရဲ
ဒီနေ့ကျွန်တော်တို့ရဲ့စေဘာဥစ္စာတိုးတက်ခြင်းတွေကိုညွှန်ပြတယ်။နောက်လက်ပေါ်မှာကျွန်တော်တို့လက်ပေါ်မှာကျွန်တော်တို့သိငက်ပေါ့သိငက်ငက်ကလေးတစ်ကောင်ရှိတယ်။အင်မတန်မှဒါတဲတော်နမိတ်တဲ့မှာဆိုရင်တော့အင်မတန်ကောင်းတဲ့တဲတော်နမိတ်အစိုးမိုးတဲ့ဘုရားဥဒ္ဓသမီးတွေဖြစ်ပါတယ်။အဲ့တော့ဘုရားဥဒ္ဓသမီးတွေကတဲ့ငှက်နမိတ်ပါတယ်ငှက်ကလေးပါတယ်သူက။အဲ့တော့ရဝေးစေဘာရ
တဲ့တော့မှာငှက်ကလေးပါလာတဲ့ဆိုရင်တဲ့သူကငှက်ဆိုတာအမြင့်ကိုပြန်တန်းတဲ့နမိတ်ဖြစ်တဲ့အတွက်တဲ့စီးပွားရေးတွေတိုးတက်တတ်တယ်။နော်ငွေကြေးဥစ္စာတွေနဲ့တွေတိုးပွားတတ်တယ်။အလောကန်ကွင်းရေးခွင်လန်းတွေတိုးတက်ခြင်းအောင်မြင်ခြင်းတွေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်။အဓိကတော့ဘုရုဒ္ဓသမီးတွေအတွက်ရဝေးရနေပြီးတော့စီးပွားရေးနဲ့ပတ်သက်တဲ့သတင်းကောင်းတွေကြားတတ်တယ်။အလောက
ဗောဓုဒ္ဓသမီးတွေထဲမှာနိုင်ငံသားသွားဖို့ကြိုးစားနေတဲ့ဗောဓုဒ္ဓသမီးတွေဆိုရင်အောင်မြင်မှုရတတ်တယ်။နောက်နိုင်ငံသားမှာပညာတော်သင်ကျောင်းသွားတက်မဲ့ဗောဓုဒ္ဓသမီးတွေဆိုရင်အကျိုးအမြတ်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ဒင်္ဂါပြားကကြတော့စီးပွားဥစ္စာတိုးတက်ခြင်းကိုညွှန်ပြတဲ့အတွက်ဒီအချိန်မှာစီးပွားဥစ္စာဒီရလာတိုးတက်တတ်တဲ့နမိတ်ပါ။နောက်ဗောဓုဒ္ဓသမီးတွေ
အဲ့တော့ကိုယ်အနေနဲ့အလုတ်လျှောက်တယ်လွယ်လွယ်ကူကူရတတ်တယ်ကိုယ်ငွေရှာနေတယ်လွယ်လွယ်ကူကူရတတ်တယ်အလုတ်ကန်ခွင်းရဲတွေခွင်းလန်းတွေရှာနေတယ်ဆိုရင်လည်းလွယ်လွယ်ကူကူရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီတဲတော်နမိတ်ကိုဘာလို့ညွှန်ပြတာလဲဆိုတော့ဗုဒ္ဓဟူသားသမီးတွေအတွက်ရေကန်အသင့်ကြာအသင့်လို့ပြောစမှတ်ပြောလောက်အောင်ကံကောင်းခြင်းတွေစိုးမိုးနေတဲ့နမိတ်ဖြစ်တယ်နောက်ဘေးကနေပြီးတော့ကြီးညိုတဲ့လူတွေပေါများတတ်တယ်၊ကူညီတဲ့လူတွေပေါများတတ်တယ်၊ထောက်ပံ့ပေးမဲ့လူတွေပေါများတတ်တယ်။အဲတော့စိတ်ချတိုင်းတိုးတက်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဟောပြည့်စုံခြင်းဆိုတဲ့အရာတွေ၊ပေါ်ကျွယ်ဝခြင်းဆိုတဲ့အရာတွေ၊အောင်မြင်မှုဆိုတဲ့အရာတွေနော်လိုတာရခြင်းဆိုတဲ့အရာတွေစိုးမိုးနေတဲ့နမိတ်ပါ။အဲတော့အင်မတန်မှကံကောင်းနေတဲ့အချိန်ကာလဖြစ်တဲ့အတွက်တန်ဖိုးကြီးမားတဲ့ပစ္စည်းတွေပေါ့နော်တံပိုးရှိတဲ့ပစ္စည်းတွေဗုဒ္ဓဘုရားသမီးတွေအတွက်တစ်ခုပြီးတစ်ခုဝင်လာတတ်တယ်။နောက်အထူးအဖြင့်ကျွန်တော်ရဲ့မိတ်ဆွေတွေထဲမှာဗုဒ္ဓဘုရားသမီးတွေထဲမှာကုံတယ်လုံနေတဲ့မိတ်ဆွေတွေအယောင်းဝယ်လုံနေတဲ့မိတ်ဆွေတွေဆိုရင်အင်မတန်ကောင်းပါတယ်။အင်မတန်မှအကျိုးပေးတတ်တယ်။အင်မတန်မှစီးပွားတက်တတ်ပါတယ်။နောက်လက်ရှိစီးပွားရေးလုပ်ငန်းတွေကလည်းတိတိတသာဒီကာလမှာတိုးတက်လာတာတို့အောင်မြင်လာတာမျိုးတွေကြုံရတတ်ပါတယ်။ဒီကာလမှာဗုဒ္ဓဘုရားသမီးတွေဟာထိုင်ပြီးတော့စဉ်းစားနေရမယ့်အချိန်မဟုတ်ဘူး။ထိုင်ပြီးတော့အနာယူနေရမယ့်အချိန်မဟုတ်ဘူး။နော်ထိုင်ပြီးတော့စိတ်တက်ကြနေရမယ့်အချိန်မဟုတ်ပါဘူး။ဗုဒ္ဓဘုရားသမီးတွေအတွက်ဒီကာလမှာစိတ်တက်ကြွကြွနဲ့ကြိုးစားအားထုတ်သင့်တဲ့အချိန်ကာလပါ။ဘယ်တကားကိုပဲသွားဖွင့်ဖွင့်တဲတော်နမိတ်ရာရေကန်အသင့်ကြာအသင့်နမိတ်ဖြစ်တဲ့အတွက်အလုတ်ကိုင်းအခွင့်ရေးခွင့်လန်းတွေလွယ်လွယ်ကူကူပေါ်ပေါ်များများကြွယ်ကြွယ်ဝဝဖြစ်တတ်တဲ့အချိန်ကာလဖြစ်ပါလေ။ဒါမှမဟုတ်ကြိုက်တဲ့တကားကိုသွားခောက်ပါအခွင့်ရေးခွင့်လန်းတွေပေါ်ပေါက်တတ်တဲ့အယောင်းဝယ်တွေပြစ်ထွန်းပေါ်ပေါက်တတ်တယ်အောင်မြင်မှုရတတ်တယ်နိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စတွေထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်ဒင်းငါးပြားနမိတ်ဖြစ်တဲ့အတွက်ငွေကြေးနဲ့ပတ်သက်ပြီးတော့တိတိတသာတိုးတက်တာတို့တိတိတသာအကျိုးပေးခြင်းတို့ကံကောင်းခြင်းတွေအောင်မြင်ခြင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါကြောင့်ဘုရားသမီးတွေကိုအကြံဉာဏ်ပေးချင်တာကပျော်ပျော်ရွှင်ရွှင်နေပါတက်တက်ကြွကြွလှုပ်ပါတေကြပါအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်
ကလာဘောရိုးသားမိတွေအကျိုးပေးတဲ့အကြောင်းနေနဲ့ရတော့အပြာရောင်းတို့အစိမ်းရောင်းတို့အကျိုးပေးပါတယ်။ဟောနောက်ဘောရိုးသားမိတွေအခြေအနေအိမ်တော်ရင်းနဲ့ပတ်သက်ရင်သူကရဝဲရချစ်သူစီရနေပြီးတော့လက်ဆောင်ပစ္စည်းတွေဝင်လာတတ်တယ်တဲ့နော်။ဘောရိုးသားမိအိမ်တော်တွေဆိုရင်လက်ဆောင်ရတတ်တယ်ပေါ့။အခြေအနေနဲ့ပတ်သက်ရင်လည်းလက်ဆောင်ရတတ်တယ်။အဲ့ဒီလက်ဆောင်ကဘာလက်ဆောင်လဲဆိုတော့ နိုင်ငံခြားပစ္စည်းပေါ့နော်နိုင်ငံခြားနေမှာတဲ့တန်ဖိုးကြီးပစ္စည်းကိုကိုယ့်ရဲ့အိမ်တော်ဘက်တို့ကိုယ့်ရဲ့ချစ်သူကိုလက်ဆောင်ပေးခြင်းကြုံရတတ်တယ်နောက်ကွဲကွာနေတဲ့အဲချစ်သူသမီးသားတွေအိမ်တော်ဘက်တွေဆိုရင်လည်းတရင်ကောင်းကြားရတာမျိုးတွေဖြစ်တတ်ပါတယ်နော်ဒါအခြေအနေနဲ့ပတ်သက်ရင်ကန်တာရာကောင်းပါတယ်ဒီကလာမှာကိုယ့်အတွက်အကျိုးပေးတဲ့အရာနေနဲ့အပြာရောင်တို့အစိမ်းရောင်တို့အက
ကျွန်တော်တို့ကတော့ဒီနေ့ဒီကနေ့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 ကျွန
ဒီကြပါရရှိစေမှာဖြစ်ပါတယ်အဲ့တော့ဘုရုသာသမီးတွေအတွက်လွန်စွာအကျိုးပေးတဲ့အချိန်အမြတ်မှကံကောင်းတဲ့အချိန်အမြတ်မှတိုးတက်ကြီးပွားဖို့လွယ်ကူတဲ့အချိန်ဖြစ်ပါတယ်ဆိုတော့ဘာလို့ကျင်တယ်လဲအလုပ်လို့ကျင်လားအလုပ်ရလာတတ်တယ်ငွေလို့ကျင်လားငွေရလာတတ်တယ်အကျွဲကိစ္စတွေအစဉ်မပြေဖြစ်နေလားအကျွဲကိစ္စတွေအစဉ်ပြေသွားတတ်ပါတယ်အဲ့တော့ဘာကိစ္စပဲဖြစ်ဖြစ် ရေကန်တဲ့ကြာတဲ့လူလက်ညှိုးညွန်ရာရေဖြစ်တာတို့အဲ့လိုမျိုးအချိန်ကာလကိုရောက်တင်တဲ့အတွက်စိတ်ဓာတ်မကြပဲနဲ့ပြင်းမနေပဲနဲ့အိတ်မနေပဲနဲ့ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်เนาะကြာတာပရိသတ်သမီးများအတွက်တဲရောနမိတ်ဖတ်ကြပေးမှာဖြစ်ပါတယ်ကြာတာပရိသတ်သမီးတွေအတွက်ကြာလာတဲ့တဲရောနမိတ်ကတော့ The Sun ဆိုတာနေမင်းရဲ့တားတော်ဆိုတဲ့နမိတ်ဖြစ်ပါတယ်ဒီနေရာမှာဆိုရင်တော့နေမင်းရာထွန်းလင်းနေတဲ့တောက်ပနေတဲ့ အဲ့ဒီမှာနေမင်းရဲ့သားတော်ဟာမြင်းစီးပြီးတော့ခရီးထွက်တဲ့တင်ကြရနမိတ်ဖြစ်ပါတယ်။နောက်တစ်ခုကဒီမှာဆိုရင်တော့နေကြပန်းလေးတွေပေါ့နော်။နေကြပန်းလေးတွေနေကြပန်းလေးကိုလိုင်းပေါ်မှာခေစားနေတဲ့နေကြပန်းလေးတွေပေါ့။နေကြပန်းလေးတွေစိုက်ပျိုးပြီးတော့အောင်မြင်နေတဲ့တင်ကြရနမိတ်ဖြစ်ပါတယ်။ဒါကြာတာပရိသတ်သမီးတွေအတွက်ဒီကာလမှာကြာလာတဲ့တဲတော်နမိတ်ကတော့နေမင်းရဲ့သားတော်ဆိုတဲ့နမိတ
เนาะนี่ตัวลงว่าอะลิ้นอย่างอเป้บ่เตียมาเตียยาไกน้องทวนลิ้นตอกบ่านี่แหละติงกระดาษนี่ผิดบ่าละだจังชาวบริษัทมีฤทธิ์ด้วยดีกาละมาอายุมาบ่ไม่ก้าวเนี่ยอตวยขอฤไม่ก้าวเนี่ยอายุซะฤไม่ก้าวเนี่ยอาญาฤเนี่ยล้มหยอดตัวมั้ยเฉิงกาละမျိုးผิดบ่าถ้าบ่าวโซโลดาแล้วซะรอกูอ่ะตะซงเดียวกูไม่ก้าวเห็นนี่เลยส่วนไอ้ไม่ก้าวเห็นนี่แหละบวชนี่พี่แล้วกูโกไรกูอ่ะตันเตยฤဝင်นี่ล่ะวะดิลูกไม่ยอมจีอูตันเตยฤဖြစ်นี่แหละเออไอ้ตันเตยอ่ะนี่พี่แล้วกูอ่ะล้มหยอดตัวล่ะบ่ตู้บ่มาตันเตยฤกินชินตัวล่ะမျိုးดิผิดตัดเลยอริก็ဒီမှာအယူမှားတယ်ဆိုတာကွာတခုခုအတွေးခေါ်တွေမှားနေတယ်အဲ့မှားနေတဲ့အတွေးခေါ်ကနေပြီးတော့လွတ်မြောက်သွားတတ်တဲ့အချိန်ကာလဖြစ်တယ်။နောက်တန်တရားရှိနေတဲ့အရာတွေကနေလွတ်သွားဖို့ရှိတယ်။နောက်ကိုကိုတိုင်းကိုကိုတိုင်းကပေါ့နော်မကောင်းတဲ့ဆွဲလန်းနေတဲ့အရာတွေကနေပြီးတော့တိတိတသာလွတ်သွားမဲ့အခြေအနေမျိုးရှိတယ်။ဥမာကွာမွေးဇေဝါဆွဲနေတယ်အလိုလိုနေနေမွေးဇေဝါပြတ်ထွက်သွားတယ်။အဲ့လိုဥမာကွာတဲ့တော့တရားကိုတန်တရားတွေတွေ့တွေ့ထင်နေတယ်အဲ့တန်တရားတွေကနေလွတ်မြောက်သွားတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဒါလို့ तू ကနေမင်းကတ်ဆိုတာမကောင်းတဲ့အတွေ့အကြုံတွေမကောင်းတဲ့အယူအဆတွေမကောင်းတဲ့ခံယူချက်တွေမကောင်းတဲ့တန်တရားတွေမကောင်းတဲ့အရာတွေကနေကိုယ်ကိုယ်တိုင်လွတ်မြောက်သွားတတ်တယ်။ဒါကဘာလဲဆိုတော့စိတ်ပိုင်းဆိုင်ရာလွတ်မြောက်ခြင်းကိုညွန်ပြတဲ့တဲတော်နမိတ်ဖြစ်ပါတယ်။ဒါလို့ဒီကာလမှာ तू ကနောက်တဲတော်နမိတ်ရာဆိုရင်ဂျာသာပတိသာသမိတွေအတွက်ခလေးလေးကို तू ကညွန်ပြတာလေကလေးရဲ့သဘောကဘာလဲဆိုတော့လွတ်လပ်ခြင်းတို့ပေါ်ပါခြင်းတို့ကလေးမှာဘာပူပင်သောကမှမရှိဘူးအဲ့တော့ပူပင်သောကကင်းခြင်းတွေကိုညွန်ပြတယ်အဲ့ဂျာသာပတိသာသမိတွေကတဲ့ဒီကလမှာအလौအစ်စ်တွေဘာတွေပေါ်တတ်တယ်နောက်အတွေးခေါ်အစ်စ်တွေပေါ်ပေါက်တတ်တယ်အကြံစီအစ်စ်တွေပေါ်ပေါက်တတ်တယ်အဲ့တော့ကိုပေါ်ပေါက်လာတဲ့
အတွေးခေါ်တွေအလောက်ကိုင်းတွေအကျန်စီတွေကြောင့်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ကြာလာပြည့်သားသမီးတွေအတွက်ကြာလာတဲ့တဲတော်သမီးကနေမင်းကပ်ဖြစ်တဲ့အတွက်နေမင်းဆိုတာအဖအကိုကိုစားပြုတယ်အကြီးအကဲကိုကိုစားပြုတယ်။အဲ့တော့ဖခင်ထံကအကူအညီကောင်းတွေရတတ်တယ်။နောက်ကိုအလုပ်ထဲကအကြီးအကဲထံနေပြီးတော့အကူအညီကောင်းတွေရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့ကြာလာပြည့်သားသမီ
သွားတတ်တယ်ကောက်ကငင်ကနဲ့လက်ထပ်လိုက်ရတာမျိုးတွေကြုံတတ်တယ်ရုပ်တရက်မမျော်လင့်မဲ့နဲ့မင်္ဂလာကိစ္စတို့ဆေးသက်ကြောင်းလန့်ကိစ္စတွေထားမြောက်အောင်မြင်မှုတွေကြုံတွေ့ရတတ်ပါလေအဲ့တော့ငွေကြေးရာဆိုရင်လည်းပဲငွေငွေကောင်းတတ်တဲ့အချိန်ကာလမျိုးဖြစ်တတ်တယ်စီးပွားရေးလုပ်ငန်းဆောင်တာတွေဆိုတော့ပန်းမင်လေးတွေကကြတော့ကိုယ်စိုက်ပြိုးတဲ့အပင်ကနေပြီးတော့ပေါက်မြောက်တာကိုညွန်ပြတာကိုအဲ့တော့ဒီကလာမှာဆိုရင်တော့ကြာသာပတိသားသမီးတွေအတွက်ကိုလုံနေတဲ့စီးပွားရေးတွေကိုလုံနေတဲ့လုပ်ငန်းဆောင်တာတွေထပြီးတော့ရုပ်တရက်မမျော်လင့်မဲ့အောင်မြင်လာတာမျိုးတွေဖြစ်တတ်ပါတယ်။နောက်ကိုပါလုံလို့ကိုပါဝင်ကြီးကနေပြီးတော့ကိုအကောင်းမြင်နေတတ်တယ်။ကိုထောက်ခံနေတာမျိုးတွေဖြစ်တတ်ပါတယ်နော်။အဲ့တော့ဒီကလာမှာအင်မတန်ကံတရာကောင်းတဲ့နမိတ်ဆိုရင်လည်းမှန်ပါတယ်။အကြံအစည်သားသမီးတွေအတွက်ထူးခြားချက်ကတော့ပညာရေးရတစ်ဖက်စီးပွားရေးရတစ်ဖက်အဲ့လိုနှစ်ခုတွဲပြီးတော့အောင်မြင်အောင်လုပ်ကင်နိုင်တဲ့ကံကြမ္မာမျိုးဖြစ်တတ်ပါတယ်။အကူကအလုပ်လဲလုပ်နေတယ်၊သင်တန်းလဲတက်နေတယ်။စောင်းမွက်ဖြည့်ဖို့လဲစူးစမ်းနေတယ်။အဲ့ဖြည့်တဲ့စောင်းမွက်ပွဲကလည်းအောင်တတ်တယ်။နောက်တစ်ဖက်မှာကိုလုပ်နေတဲ့အလုပ်ကင်ခွင့်ရခွင့်လန်းနေလဲအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဒါမှမဟုတ်ကြာသာပတိသားသမီးတွေအတွက်ဒီကာလမှာဆိုရင်တော့ကလေးလေးလိုနေပါတဲ့။ကလေးလိုနေပါတဲ့။ကလေးလိုနေကလေးကဘာမှပူပင်တော့ကမထားဘူးအဲ့တော့ကြာတော်လေးသားသမီးလည်းပူပင်တော့ကထားမနေနဲ့ကိုလုံးဆရာကြီးတာကောက်လို့အလုံးသွားချောက်ဆရာချင်းရပါမလားရပါမလားတွေးမနေနဲ့သွားချောက်နော်လွယ်လွယ်ကူကူပဲသွားချောက်နိုင်ငံရသွားမယ်ဆိုရင်လဲစပြီးတော့အကောင့်ထဲပေါ်သင်တန်းတက်ဆရာကြီးတက်နော်ဗီဇာကိစ္စဘာကိစ္စလုံးဆရာကြီးနဲ့လုံးဆက်သွယ်ဆရာချင်းဆက်သွယ်ကလေးလိုပေါ့ပေါ့ပါပါလေးလုတ်ကင်တင်နေအဓိကကတော့နေမင်းနမိတ်ဖြစ်တဲ့အတွက်ထွန်းလင်းတာတို့တောက်ပတာတို့ကိုပါလုံးလို့အောင်မြင်တာတို့အဲ့လိုမျိုးကြုံတွေ့ရတတ်တယ်။နောက်အိမ်အောင်တွေပေါ့နော်။အိမ်အောင်တွေကြာသာပတိသားသမီးတွေအတွက်ဆိုရင်တော့သားသမီးတို့ရင်သွေးရတနာတွေရရှိတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။သားသမီးယာကိန်းရှိတယ်။ရုပ်တရက်မမျော်လင့်မဲနဲ့အိမ်အောင်ကြာကိန်းရှိတယ်။စိတ်သက်ကြောင်းလန့်ကိစ္စမင်္ဂလာကိစ္စတွေအောင်မြင်မှုရတတ်တယ်။အဲ့တော့အဲ့လိုနမိတ်ဆိုးမိုးနေတဲ့အချိန်ဖြစ်တဲ့အတွက်အခြေရေးအဆင်မပြေတဲ့ကြာသာပတိသားသမီးတွေပြန်ပြီးတော့အဆင်ပြေတတ်တာပေါ့။အိမ်အောင်ရေးအစဉ်မပြေတဲ့ကြာသာပတိသားသမီးတွေဆိုရင်ပြန်ပြီးတော့အစဉ်ပြေတတ်တယ်ပြန်ပြီးတော့ကောင်းတတ်တယ်ပေါ့နော်အဲ့တော့အဓိကတော့ပညာရေးနဲ့စီးပွားရေးနှစ်ခုကို balance ပေါ့မျှမျှတတ်တာလောက်ကင်ပြီးတော့အောင်မြင်မှုရတတ်တယ်နောက်မြင်းစီထားတဲ့နမိတ်ဖြစ်တဲ့အတွက်ခရီးနဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းကြာသာပတိသားသမီးတွေကအောင်မြင်မှုရတတ်တယ်နောက်နေကြပန်းတွေပါနေတဲ့အတွက်နေကြပန်းတွေပါနေတဲ့အတွက်ကိုယ်လုံနေတဲ့စီးပွားရေးတွေကိုလုံနေတဲ့လုပ်ငန်းတွေထူးထူးခြားခြားပေါင်းမြောင်အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်နေမင်းရဲ့ထွန်းလင်းတောက်ပတဲ့သဘောကိုတင်စားထားတဲ့အတွက်ကိုယ့်ရဲ့အုံနောက်ထဲမှာကိုယ့်ရဲ့အသိဉာဏ်ထဲမှာစွဲနေတဲ့မကောင်းတဲ့အတွေးခေါ်တွေမကောင်းတဲ့အယူအဆတွေတန်တရားတွေအဲ့ဒါတွေအကုန်လုံးကလွတ်မြောက်သွားပြီးတော့တကယ့်ကိုပေါ်ပါသွားမဲ့အချိန်ကာလကိုကြာသာပတိသားသမီးတွေရောက်ရှိတတ်ပါတယ်နော်။အဲ့တော့အခြေရဲ့အင်တော်ရင်းနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်လည်းအင်ပတန်ကောင်းပါတယ်ကိုချစ်သူနဲ့လက်ထပ်ရတာတို့ကိုချစ်သူနဲ့ထိမ်းမြမင်္ဂလာပြုရတာတို့အဲ့လိုမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ဒီချိန်မှာကိုကိုတိုင်ကကိုယ့်ရဲ့မကောင်းတဲ့အမှုအကျင့်တွေမကောင်းတဲ့အယူအဆတွေအတွေးခေါ်တွေရနေပြီးတော့ကိုကိုတိုင်ယုံထွက်တင်တဲ့အချိန်ကာလလို့အကြံပေးခြင်းပါတယ်နော်နောက်နေတာတိုင်းတော့ကလေးလိုနေပါကလေးလိုနေပါဆိုတာဖြူးဖြူးစင်စင်နေပေါ့နော်တိတ်ပြီးတော့မတွေးနဲ့ပေါ့တွေးလို့ရှိရင်စိတ်ပင်ပန်းတယ်ပေါ့ပေါ့ပါလေးပဲနေလုံးစရာချင်းလုံးဖြတ်ကနေပေါ်ဆက်ကနေကောက်လုံးတင်အောင်မြင်မှုရတတ်ပါလားအဲ့တော့ကြာသာပတိသားသမီးတွေအတွက်ဒီကလာမှာအကျိုးပေးတဲ့အကြောင်းနဲ့เนาะအနဲ့ရောင်အဖြူရောင်အကျိုးပေးပါလေအဲ့တော့အကြောင်းချင်းကကိစ္စကြီးတဲ့ကအနဲ့ရောင်လေးတွေဝတ်ပါအဖြူရောင်လေးတွေဝတ်ပါစောင်းပါထီတို့တာတွေကန်သမ်းမဲ့တို့တာတွေဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေတွေခုနှစ်အစားငါခုနှစ်အစားနှစ်အစုံပေါ့နော်နေ့စာခုနှစ်အစုံစားတဲ့ဒီနံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုကောင်းခြင်းတွေပေါင်းကောင်းခြင်းပေါင်းကတ်လူပူဇော်ပြီးတော့ဆုတောင်းပါ
မကောင်းတဲ့ကံတာတာအញ្ញံခိုက်တွေပျက်ပြပြီးတော့ကံကောင်းခြင်းတို့လက်ပွင့်ခြင်းတို့နော်လက်ရွှင်ခြင်းတို့အောင်မြင်ခြင်းတွေတေသာဝရရရှိစေမှာဖြစ်ပါတယ်ဒါတော့ကြာသာပတိသာသမိတွေအတွက်တေရောနမိတ်ထာကြပေးတာဖြစ်ပါတယ်အဲ့တော့ကြာသာပတိသာသမိတွေကကလေးလေးလိုနေပါနော်လွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါနေထိုင်ပါဒါဆိုရင်နော်နေ့ရက်တိုင်းကကောင်းသောနေ့ရက်တွေဖြစ်ပါလိမ့်မယ်နော် ဆက်လက်ပြီးတော့ကျွန်တော်တို့တောက်ကြသာသမိတွေအတွက်ကြာလာတဲ့တေရောနမိတ်ကတော့သဝောဆိုတာကဘာလောကဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်တောက်ကြသာသမိတွေအတွက်ကြာလာတဲ့တေရောနမိတ်ကတော့ကဘာလောကတဲ့ကဘာလောကဆိုတော့သဝောဆိုတာကဘာကြီးပေါ့နော်ဥပမာကျွန်တော်တို့နိုင်ငံဆိုရင်မြန်မာနိုင်ငံအဲကဘာလို့ပြောလိုက်ပြီဆိုတာနဲ့တကဘာလုံးပေါ့နော်တကဘာလုံးနိုင်ငံတကာနဲ့ပတ်သက်တဲ့နမိတ်ပေါ့နော် အဲ့တော့တောက်ကြသာသမိတွေကြာလာတဲ့တဲတော်နမိတ်ရာကြီးမားခြင်းနဲ့ကျဲပြန့်ခြင်းနဲ့နောက်လုံခြုံမှုရှိခြင်းတွေကိုညွန်ပြတဲ့တဲတော်နမိတ်ဖြစ်ပါတယ်အဲ့တော့ညွန်ပြလာတဲ့တဲတော်နမိတ်ရာဆိုရင်ကဘာလောကနမိတ်ကြတယ်ဒါကြောင့်တောက်ကြသာသမိတွေဒီအဓိကတော့နိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စလူမျိုးခြားနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်ပါတယ်နောက်နိုင်ငံခြားသွား
ကိုယ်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 
ဲ့ဒီအကောင်းသောဧည့်သည်အကျိုးပေးသောဧည့်သည်ဖြစ်တတ်ပါတယ်။နောက်နိုင်ငံသားနဲ့ပတ်သက်ပြီးတော့သတင်းကောင်းစောင့်နေတဲ့တောက်ကြသားသမီးတွေဆိုရင်ထူးထူးခြားခြားသတင်းကောင်းကြားရတာမျိုးတွေကြုံတွေ့ရတတ်တယ်။ကောင်းမွန်တဲ့သတင်းတွေပေါ့နော်အဲ့လိုမျိုးတွေကြုံတွေ့ရတတ်တယ်။အဓိကတော့ကိုယ့်ရဲ့ရည်ရွယ်ချက်တွေကိုယ့်ရဲ့ရည်မှန်းထားတဲ့ရည်မှန်းချက်တွေဒီပေါင်းမြောက်ပြီးတော့အောင်မြင်မှုရတတ်တဲ့ကံကြမ္မာမျိုးပါ။အင်မတန်ကောင်းပါနော်တောက်ကြသားသမီးတွေအတွက်ဒီကလာမှာအထူးအဖြစ်တော့ဘွဲရတဲ့နမိတ်ပါနော်ဘွဲရတယ်ပေါ့ပြည်သားရေးနဲ့ပတ်သက်ရင်ပြီးဆုံးတယ်အဲ့တော့နိုင်ငံသားနဲ့ပတ်သက်ပြီးတော့သင်တန်းတက်နေရတယ်ပြည်သားရေးနဲ့ပတ်သက်ပြီးလေ့လာနေတယ်စာတမ်းပြုစုနေတဲ့ကိစ္စတွေဆိုရင်ဒီကလာမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်ဒီကလာမှာတောက်ကြသားသမီးတွေအတွက်သူကညွှန်ပြချက်ကဘာကိုညွှန်ပြလဲဆိုတော့တီထွင်တာပေါ့တီထွင်ပြီးတော့လှုပ်တဲ့အလုပ်ကအောင်မြင်မှုရတတ်တယ်မကွာအလုပ်တစ်ခုတော့လုပ်နေတယ်ဒါပေမဲ့ဒီအလုပ်ကလေးကိုငါလုပ်ရင်ကောင်းမလားလို့အဲ့လိုစိတ်ကူးလေးပေါ်ပြီးတော့အဲ့ဒီကိုပေါ်လာတဲ့စိတ်ကူးလေးကိုပဲကိုပေါ်လာတဲ့စိတ်ကူးလေးကိုပဲကျွန်တော်တို့ကမွေးမြူပြီးတော့စတင်လိုက်တာပေါ့နော်အဲ့ဒီစတင်လိုက်တဲ့အလုပ်ပေါ့နော်အောင်မြင်မှုရတတ်တယ်ဒါမှမဟုတ်ရုပ်တရက်ပေါ်လာတဲ့အတွေ့အခေါ်ကိုရုပ်တရက်ပေါ်လာတဲ့စီးပွားရေးလုပ်ငန်းတွေကိုတီထွင်ဖန်တီးပြီးလုပ်ကင်ပြီးတော့အောင်မြင်မှုရနိုင်တဲ့အချိန်ကာလမျိုးကြုံမယ်သူကကမ္ဘာလောကလို့ပြောတဲ့အတွက်သူကထိတ်ဆုံးကိုညွန်ပြတာပေါ့နော်ထိတ်ဆုံးအဲ့တော့စီးပွားရေးနဲ့ပတ်သက်ရင်ထိတ်ဆုံးရောက်တဲ့ဒီအောင်မြင်မှုရတတ်တယ်။နောက်ပညာရေးနဲ့ပတ်သက်ရင်လည်းပဲထိတ်ဆုံးပြီးမြောက်ဘွဲ့ရသွားတဲ့ဒီအောင်မြင်မှုရသွားတတ်တယ်။အဲ့တော့ကမ္ဘာလောကနဲ့အဆက်အသွယ်ရတတ်တယ်။ကမ္ဘာလောကဆိုတာနိုင်ငံသားတွေနဲ့အချိတ်အဆက်လုပ်ငန်း၊ကိုင်ငန်းတွေအောင်မြင်မှုရတတ်ပါတယ်။နောက်ပြည်ပနဲ့ပြည်ပနိုင်ငံသားတွေနဲ့လူမျိုးသားဘာသာကြတွေနဲ့ဆက်သွယ်ချိတ်ဆက်ပြီးတော့လုပ်ကံရတဲ့စီးပွားရေးလုပ်ငန်းတွေမှာထူးထူးခြားခြားအောင်မြင်မှုရသွားနိုင်တဲ့ကံကြမ္မာပေါ့နော်။ဒါမှမဟုတ်အကြံဉာဏ်ပေးချင်တာကတော့အဓိကကတော့ဒီနိုင်ငံသားနဲ့ပတ်သက်တဲ့ကိစ္စတွေ၊သွင်းကုန်ထုတ်ကုန်လုပ်ငန်းလုပ်ကံနေတဲ့မိတ်ဆွေတွေ၊နောက်ကိုယ့်ရဲ့အထက်လူကြီးအရာရှိတွေကပြည်ပနိုင်ငံသားဖြစ်နေတဲ့အလုပ်အကိုင်မျိုးတွေဆိုရင်ထူးထူးခြားခြားယာတူးတို့ဓာတ်တို့၊လစာတူးဓာတ်တို့လုပ်ငန်းကိုင်ငန်းတွေအောင်မြင်မှုရတာမျိုးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ငယ်ရွယ်သူတွေရဲ့အခြေအနေနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်လေကိုရည်ရွယ်တဲ့လူနဲ့စုံတွေ့ရတတ်တယ်ကိုမျောလင်းထားတဲ့လူနဲ့လက်ထပ်ရတာတွေထိမ်းမြရတာတွေကြုံတွေ့ရတတ်ပါတယ်။အဲ့တော့ဒီကာလမှာတဲ့တောက်ကြသားသမီးတွေအတွက်သူကအဲတဲတော်နမိတ်ရဆိုရင်ညွှန်ကြားချက်ကတော့ဘာလဲဆိုတော့စီးပေါ့နော်စီးပေါ့လုံကြုံအောင်အရင်လှုပ်ပါပေါ့လုံးကြောင်ရင်လောက်ပါ။နောက်စီးပွားရေးနဲ့ပတ်သက်ရင်လုပ်ငန်းနဲ့ပတ်သက်တယ်ဆိုရင်ဘက်ကလောက်ပေါ့နော်။ကိုယ့်ရဲ့စီးပွားရေးလုပ်ငန်းလေးကိုအသေးချာလေးမကြရှုံးအောင်လုပ်ပြီးတော့မှ
Nau ta cha bi do to che me a lou myo de nau tla lan me chi lan myo de o aw myan chou sa tin ne a chain kala phit par de no a ri ga do pyo chin na do pi ba khyi de nang ngan ya khyi de nang ngan ya sa myo wa ne pat ta de kaisa de te ja ba a sin pye dat de aw myin mu ya dat de a che ye in naw yin ne pat ta yin kan ta da im lan kaung ne ko myo len da de myo len che ရည်ရွယ်ထားတဲ့ရည်ရွယ်ချက်ပန်းနိုင်သည့်ပေါင်းမြောက်အောင်မြင်မှုရအောင်ကြိုးစားနိုင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်အဓိကတော့တီထွင်တာပေါ့နော်။ကိုကညံပွင့်ပြီးတော့ကိုတီထွင်ပြီးလှုပ်တဲ့အလုပ်မျိုးလေးတွေအောင်မြင်မှုရတတ်ပါတယ်။ကိုတီထွင်လိုက်တဲ့အလုပ်ကအကျိုးအမြန်ရသွားတာမျိုးတွေဖြစ်တတ်ပါတယ်။အဲ့တော့အခြေရဲ့အင်တော်ရင်းလည်းကန်တာတာကောင်းပါတယ်။အဲ့တော့ဒီကားမှာတောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့အရောင်းနဲ့အကျိုးပေးတဲ့အရောင်းကတော့အနဲ့ရောင်တို့နောက်အဝါရောင်တို့အကျိုးပေးပါလေအဲ့တော့အကြောင်းကြီးငယ်ကိစ္စကြီးတွေကအနဲ့ရောင်လေးတွေအဝါရောင်လေးတွေဝတ်ပါဆောင်းပါထီတော့တာတွေကံသမဲတို့တာတွေဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေတွေ9အစ9အစုံတို့9အစ9အစုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထို့ပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုဒိန်ချင်းကတ်လူပူဇော်ပြီးတော့ဆုတောင်းပါနော်ဒိန်ချင်းဆိုတာသိတယ်မလားဒိန်ချင်းအေးလေအဲ့ဒီဒိန်ချင်းကိုဘုရားလူပြီးတော့ဆုတောင်းပါတောက်ကြသားသမီးတွေကြုံတွေ့ရမယ့်အញ្ញံအခိုက်ကလေးတွေအားလုံးပြင်ပြောက်ပြီးတော့ကံကောင်းခြင်းတို့လက်ပွင့်ခြင်းတို့လက်ရွှင်ခြင်းတွေအောင်မြင်ခြင်းတွေသိကြပါအောင်ရရှိစေမှာဖြစ်ပါတယ်နော်အဲ့တော့ဒီကားမှာတောက်ကြသားသမီးတွေအတွက်နေထိုင်သင့်တဲ့ပုံစံပေါ့ဘလို့နေသင့်တယ်လဲဘလို့လုပ်သင့်တယ်လဲဆိုရင်အလန်းကျယ်ပါအလယ်မလတ်ပါဘူးနော်အလန်းကျယ်အလယ်လတ်မဟုတ်ရဲရဲသာအလန်းကျယ်ပါနော်ရည်ရွယ်ချက်တွေရည်မှန်းချက်တွေအကြီးတဲ့ချနိုင်ငံခြားသွားမယ်သင်တန်းတက်မယ်ကြောင်တက်မယ်ဘွဲယူမယ်ငါစေးပွားရေးကိုဘလို့လုပ်မယ်လို့အလန်းကျယ်ပလိုက်ပါအလန်းကိုရဲရဲသာကျယ်ပလိုက်ပါနော်တောက်ကြသားသမီးတွေအတွက်ဘာကြောင့်လဲဆိုတော့သူကကဘာလောကဆိုတဲ့နမိတ်ကြပါလားကဘာလောကဆိုတဲ့နမိတ်ကလုံးဝလွတ်ပလိုက်တာနော်အဲဒါဆိုရင်ကိုယ့်ရဲ့ကံစားတာတွေအတိုက်ခံတွေအနောက်ချက်တွေပို့ပြီးတော့ကင်းပြီးတော့အောင်မြင်မှုရပါလိမ့်မယ်လူမှန်နေရာမှန်ကိုတည်ကြပေါင်းရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်စနေသားသမီးတွေအတွက်ကြလာတဲ့တေရောနမိတ်ကတော့တွဲလောင်းဆွဲခံရသူဆိုတဲ့နမိတ်ဖြစ်ပါတယ်။တွဲလောင်းဆွဲခံရသူတဲ့။တွဲလောင်းဆွဲခံရသူဆိုတဲ့နမိတ်ကလူတစ်ယောက်ကိုခြေထောက်ကနေပြီးတော့တစ်ပင်မှာကျိုးနဲ့ချီထားတဲ့နမိတ်ပါ။တွဲလောင်းကြီးဖြစ်နေတာပါနော်။တိုးလို့တွဲလောင်းကြီးဖြစ်နေတဲ့နမိတ်။ဒါပေမဲ့ထူးခြားတာကတော့အဲ့ဒီတွဲလောင်းဆွဲခံရတဲ့လူရဲ့ခေါင်းမှာတဲ့။သူကဉာဏ်ပညာကိုတင်သားထားတဲ့အလင်းစဝိုင်းလေးတစ်ခုရှိပါတယ်။အဲ့တော့စနေသားသမီးတွေအားတဲ့ဒီကလာမှာအလုပ်ကိုင်းတွေအခွင့်အရေးတွေအခွင့်အလမ်းတွေပျက်စီးတာတော့မဟုတ်ဘူးတိုးလို့တန်လန်းဖြစ်တတ်ပါတယ်တန်လန်းဖြစ်နေတာပေါ့နော်ကိုယ်ပတ်စံရစရာရှိတယ်မစုံစုံတာတော့တေချာပါမစုံစုံတာတေချာပါမစုံဒါပေမဲ့နည်းနည်းလေးထင့်ငော့နေတာတို့နည်းနည်းလေးကြန့်ကြာနေတာတို့အဲ့ဒါမျိုးလေးတွေဖြစ်တတ်အဲ့တော့စနေသားသမီးတွေအတွက်ဒီကလာမှာလိုအပ်တာကစိတ်ရှည်ခြင်းရယ်ဆွဲကောင်းခြင်းရဲ့အဲ့အရေးချင်းနှစ်ခုလိုအပ်တယ်။နံပါတ်၁ကစနေသားသမီးဖြစ်ရင်စိတ်ရှည်ရမယ်။နော်စနေသားသမီးတွေကဆွဲကောင်းရမယ်။ကိုယ့်ရဲ့မျှော်လင့်ချက်ကိုလက်လွတ်မပြတ်နဲ့။သူကပျက်စီးသွားတာမဟုတ်ဘူး။လုံးဝကိုပျို့ကျသွားတာမျိုးမဟုတ်ဘူး။ဒါပေမဲ့သူကတန်းလန်းဖြစ်နေတာ။တန်းလန်းဆိုတာတိုးလို့တွဲလောင်းလေးတွေဖြစ်နေတတ်တယ်။အဲ့တော့အလုတ်သွားလျှောက်တယ်။အလုတ်ကမရဘူးလို့ပြောလိုက်တာမဟုတ်ဘူး။တေချာပါ့ရမယ်။ဒါပေမဲ့အခုရပြီလားမရသေးဘူးနည်းနည်းလေးစောင့်ပေးရသူ့ရဲ့နမိတ်ကိုယ်တွေကထင်းငော့ခြင်းတို့ကြံ့ကြခြင်းတို့ကြုံတတ်တယ်အဲ့ဒီထင်းငော့နေတဲ့ကြံ့ကြနေတဲ့ကိစ္စတွေကတော့တေချာပေါက်ရမဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အနည်းငယ်ဆုံးကတော့စိတ်နောက်ချက်ကလေးဖြစ်စရာလေးတွေကြုံရတတ်တယ်စိတ်ထဲမှာအဖို့အထစ်ဖြစ်စရာလေးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ဒီကလာမှာ तू ကလူတစ်ယောက်ကိုတဲ့ဇောက်ထိုးဆွဲထားတဲ့နမိတ်ဖြစ်တဲ့အတွက်တဲ့ကိုယ့်ရဲ့ပုံမှန်မဟုတ်တဲ့အတွေ့အခေါ်တွေအကျံစီတွေနဲ့လှုပ်ရင်အောင်မြင်မှုရတတ်ပါတယ်။အဲ့တော့ကိုကဒီအလုပ်ကိုရှောက်မယ်လို့စိတ်ကူးထားတယ်။ဒါပေမဲ့တကယ်တကယ်သွားရှောက်ဖြစ်တာကတခြားအလုပ်ကိုသွားရှောက်ဖြစ်တတ်တယ်။အဲ့တော့နောက်တစ်ခါကိုကစင်ကာပူသွားမယ်လို့ရည်ရွယ်ထားတယ်။ဒါပေမဲ့တကယ်တကယ်တက်ဖြစ်တာကကိုရီးယားတင်တန်းတွေတက်ပြီးကိုရီးယားကိုသွားဖို့လုံမိတတ်တယ်။ဒါမှမဟုတ်ပြောချင်တာကတော့ကိုရည်ရွယ်ထားတာတစ်မျိုးကိုတကယ်တကယ်လှုပ်ဖြစ်တာတစ်မျိုးအဲ့လိုမျိုးတွေဂျုံတွေ့ရတတ်တယ်။နောက်ဒီတဲတော်နမိတ်မှာကြတော့နည်းနည်းညံ့တာတခုရှိတယ်အဲ့ဒါဘာလို့ဆိုတော့လူမှန်နေရာမှန်ကိုမရတတ်ဘူးလူမှန်နေရာမှန်ကိုမရတတ်ဘူးနံပါတ်1ကဂျောင်ထိုးခန္ဓာအတတ်တယ်ဂျောင်ထိုးခန္ဓာအတတ်တယ်ကိုကပညာတွေတားအတတ်တယ်ကိုကဘွယ်လက်မှတ်တွေလည်းအများကြီးရတယ်
တယုံလုံးချင်းကိုယ်အတော်ဆုံးပဲဒါပေမဲ့ကိုယ်ကကိုယ်အတော်မဝင်ကိုယ်မတုံးအဲ့တော့ကိုယ့်ရဲ့ပညာတွေကိုယ့်ရဲ့အတတ်ပညာတွေကိုယ့်ရဲ့ဂုဏ်တွေကိုထုတ်ပြီးတော့ပြသခွင့်မရတယ်လို့မျိုးဖြစ်နေတတ်တယ်ဒါပေမဲ့လုံးဝမျှော်လင့်ချက်မဲ့လာလားဆိုတော့လေမဟုတ်ဘူးအဲ့ဒါတည်ငါသာဖြစ်တယ်အဲ့ဒီတည်ငါကိုကြော်သွားရင်တေချာပေါအောင်မြင်မှုရတတ်တဲ့အချိန်ကလာဖြစ်တယ်ဒါစနေ
ကိုယ်အရေးချင်းတွေကိုထုတ်သုံးခွင့်မရတာမျိုးတွေဖြစ်တတ်တယ်အဲ့လိုဖြစ်လာတဲ့အခါမှာတဲ့စနေသားသမီးတွေအားတဲ့စိတ်ဓာတ်မကြပါနဲ့တဲ့အနစ်နာခံပြီးတော့ဇွဲကောင်းကောင်းနဲ့ကိုလုံးတင်လုံးထိုက်တဲ့ဟာကိုကိုလုံးစရာကြီးရဲ့ဟာကိုဆက်ပြီးတော့လုံပါနော်နောက်သူကဒီတဲတော်နမိတ်ရာဆိုရင်တဲ့သူကဒီဇောက်ထိုးတော်အကုန်လုံးရှိတဲ့ဥစ္စာတွေအကုန်လုံးထွက်ကြသွားတဲ့နမိတ်ဖြစ်တာ အဲ့တော့စနေသားသမီးတွေအတွက်အိပ်ပေါင်းနဲ့ဖားကောက်ဖြစ်တတ်တယ်။အဲ့ကိုမရှိတဲ့ပတ်စံနေကိုမရှိတဲ့ငွေကြေးတွေကိုစုဆောင်ထားတဲ့အရာတွေဟာရုပ်တရည်ကုံသွားတာမျိုးတွေဖြစ်တတ်တယ်။နောက်ကိုမသုံးရဘဲနဲ့သူများအတွက်ပတ်စံတွေကုံတာမျိုးတွေဖြစ်တတ်တယ်။သူတစ်ပါးအတွက်ငွေကုန်ကြီးကြများတာမျိုးတွေကျုံတွေ့ရတတ်တယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေစာမွက်နှီးကာမနည်းနည်းလေးပေါ့နော
ဘာတွေကောင်းလဲတဲ့ဘာတွေကောင်းလဲစနေသားသမီးတွေထဲမှာဘာတွေကောင်းလဲဆိုရင်ဘာသာရေးနဲ့ပတ်သက်ပြီးတော့လုံနေတဲ့စနေသားသမီးတွေအဋ္ဌိဋ္ဌံဝင်ဖို့ကြိုးစားနေတဲ့စနေသားသမီးတွေကျင့်စဉ်တွေကျင့်ဖို့လုံနေတဲ့စနေသားသမီးတွေသာသနာပြုဖို့လုံနေတဲ့စနေသားသမီးတွေအလှူအဒန်းတော့ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေလုပ်ဖို့အတွက်ကြိုးစားနေတဲ့စနေသားသမီးတွေဆိုရင်အင်မတန်ကောင်းပါလေတဲ့ဒီကားလာမှာအဓိကတော့ဘာသာရေးနဲ့ပတ်သက်တာတို့ကျင့်သင်တို့အဋ္ဌိဋ္ဌံတို့အဲ့ဒါတွေဆိုရင်အင်မတန်ကောင်းပါလေအဲ့တော့အလုပ်ထမ်းမှာဆိုရင်တော့လူမှန်နေရာမှာမရတတ်ဘူးကြောင်ထိုးခံထားရတတ်တယ်ကိုယ့်ရဲ့အရေးချင်းကိုထုတ်ပြီးတော့ပြသခွင့်မရတယ်လို့ဖြစ်တတ်တယ်အဲ့လိုဖြစ်တဲ့အချိန်မှာစနေသားသမီးတွေဟာလက်မလျှော့နဲ့ပို့ပြီးတော့မာပါပို့ပြီးတော့အတင်းပါတဒင်ကပါအဲ့ဒီအခက်အခဲတွေကဆိုတွဲလောင်းဆွဲခံရသူဆိုတာတဒင်ကပါအကြာကြီးမဟုတ်တဒင်ကပါတကယ်ကိုခဏလေးပါအဲ့ဒီအခက်အခဲတွေကတေးကြပေါ့ပြေလည်သွားနိုင်ပါတယ်နော်နည်းနည်းလေးစောင့်ဆိုင်းရတာမျိုးလေးတွေတော့ကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်တစ်ခုကလောင်းကစားနဲ့ပတ်သက်တာတို့နှလုံးသုံးလုံးတို့ဘောလုံးမွဲတို့ဥပဒေနဲ့မလွတ်ကင်းတဲ့ကိစ္စတွေဆိုရင်တော့ဒီအချိန်မှာနည်းနည်းလေးသတိထားပြီးတော့လုပ်ကိုင်းတင်ပါတယ်နော်ဘာသာအဖန်းစည်းတို့အချုံနှောင်းတို့အမှုကင်းလေးတွေကြုံမှတွေ့ရတတ်ပါလေနော်အဲ့တော့ငယ်ရွယ်သူတွေရဲ့အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့ကံစားတာမှာကြတော့စိတ်တိုင်းမကြရတဲ့တကူပြီးတကူဖြစ်တတ်ပါလေအဲ့တော့အခြေရေးနဲ့ပတ်သက်ရင်ကိုယ့်ခြေသူကိုစိတ်တိုင်းမကြဖြစ်တာတို့ကိုယ့်ရဲ့အခြေရေးကိုစိတ်တိုင်းမကြဖြစ်တာတို့အဲ့တော့အိမ်တော်ကွဲမှာလားအခြေရေးကွဲမှာလားဆိုတော့အဲ့လိုကွဲကင်းကြတော့လေမရှိပြန်ဘူးသူကတွဲလောင်းဆွဲရင်းဆိုတဲ့နမိတ်ဖြစ်နေတော့ကွဲကိန်းတော့မရှိဘူးနည်းနည်းပါးပါးတရားနဲ့တရားအဖို့တေကလေးတွေအခဲကလေးတွေကြုံတွေ့ရတတ်ပါတယ်နော်အဲ့တော့ဒီကလာမှာစနေသားသမီးတွေအတွက်အကျိုးပေးတဲ့အရာအနေနဲ့အနီရောင်တို့အပြာရောင်တို့အကျိုးပေးပါတယ်ထီတော်တာတွေကံစမ်းမဲ့ထိုးတာတွေဝါသနာပါတဲ့မိတ်ဆွေတွေက6စာ1ဆုံးတို့1စာ6ဆုံးတို့အဲ့လိုမျိုးလေးတွေထီနံပါတ်လေးတွေရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအုံးကြီးကတ်လူပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြပြောက်ပြီးတော့ကံကောင်းခြင်းလက်ပွင့်ခြင်းလက်ရွှင်ခြင်းအောင်မြင်ခြင်းတွေတေချာပေါက်ရရှိစေမှာဖြစ်ပါတယ်အဲတော့စနေသားသမီးတွေအတွက်ဒီကာလမှာစနေသားသမီးတွေအတွက်ဒီကာလမှာလိုက်နာတဲ့တဲတော့နမိတ်ဥပရေသာကတော့တဲ့ဘယ်တော့မှလက်မလျှော့ပါနဲ့တဲ့နော်ဘယ်တော့မှလက်မလျှော့ပါနဲ့ဇွဲကောင်းမှာဆွဲကောင်းကောင်းနဲ့ခြိတက်ပါအခက်အခဲတွေဟာမကြခင်ပြေလည်သွားနိုင်ပါတယ်ကိုမျောလင့်ထားတဲ့မျောလင့်ချက်တွေဟာတေချာပေါင်းရရှိနိုင်ပါတယ်ပညာရေးနဲ့ပတ်သက်တဲ့ကိစ္စစောင်းဝဲဖြည့်ဆို့ခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်တစ်ခုကလော်ကီတွေကိုစိတ်ကုံသွားတာမျိုးတွေဖြစ်တတ်ပါတယ်နော်လော်ကီတွေအိမ်တွင်းရေးတွေအိမ်ဆောင်ရေးတွေအခက်အခဲတွေအလုပ်အကိုင်းတွေအထက်လူကြီးတွေအဲ့ဒါတွေကိုစိတ်ကုံသွားတာမျိုးတွေဖြစ်တတ်ပါတယ်နော်အဲ့တော့ကြောင်တိုးခံထားရတဲ့အချိန်ကာလဖြစ်တဲ့အတွက်တဲ့မန်တင်းပြီးတော့စူးစမ်းအားထုတ်တဲ့အချိန်ကာလပါနော်
Okay, seni dalam ini dua teror nama papi kita cepat eh. Jono ya tin saya muka, mesuanya dua. Jauh di zon dia si mesuin. Like, oh my ya, wuih naik dulu. Subscribe sura, ane yau sarangu, mana ya dingin eh, naik betah ho, tahu so apa deh. Mesuanya dua, kau zon piao tin set ini ware, kizu timarik mian.